Hi, ချစ်တဲ့ Baby Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာ။ကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဒီနေ့အော်တိုဘန်လ19ရက်နေ့ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာ။ခါရီတင်ဆက်နေကြလို့မျိုးလူကြီးတိုရှင်သတင်းတွေကိုမဖက်ပြရတော့ဘဲနဲ့ပါနော်။ကျွန်တော်တို့တခါတဲ့သတင်းဗီဒီယိုသွားကြည့်လိုက်အောင်နော်။အဲ့တော့ NCA ကိုနေမြောက်မှာဗာအဘပူရဲ့ပေါ့နော်။ဘရန်ပဒာမိတ်ကွန်းနဲ့ပတ်သက်ပြီးတော့ဘောမန်ရုပ်ကမှာလည်းလောင်နေတဲ့ဗီဒီယိုကျွန်တော်တင်ခဲ့ပြီပေါ့နော်။ဒီနေ့မှာဆိုရင်လည်းအဲ့ဒီအဘပူရဲ့ NCA ကိုနေမြောက်ဘယံပရာမိတ်ကွန်းနဲ့ပတ်သက်ပြောထားတဲ့ကိုပူပူကျော်ရဲ့ဗီဒီယိုဖိုင်လေးကျွန်တော်သွားမှကြည့်လိုက်အောင်နော်။သူဘယ်လိုတွေတုံ့တက်ထားလဲဆိုတော့မိတ်ကွန်းပြောရတဲ့ငပုမင်းအောင်လိုက်ရဲ့ NC ကိုနှစ်မြောက်မပြောင်းပွားဝါတာပေါ့နော်။အမှန်မှားတယ်ကမိတ်ကွန်းပြောတာပြောတာငါကျွန်တော်ချက်တည်တုံးပါတယ်။အဲအဲ့ဒီမိတ်ကွန်းပြောရတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်မိတ်ဆွေဆက်ဆက်ကြီးများနေတော့ကျွန်တော်မေးပါတယ်ကိုပူကျော်ဘယ်လိုမြင်လဲတဲ့။ကျွန်တော်မြင်တာပြောရရင်နော်ဒီကောင်မိကွန်ပြောတဲ့ရုပ်ကိုချလိုက်တာပို့ပြီးတော့အရင်ကထပ်ပို့ပြီးကြက်တီတုံးလာတယ်ပို့ပြီးအိုစာလာတယ်ပြီးစကားတွေလည်းမပြီးဘူးဘလုံးပထွေးနေတော့ကျွတ်နေပြီတလားအဲအဲ့ဒါတို့မြင်ပါလေပို့ပြီးကြက်တီတုံးလာတော့ဘလုံးစကားတွေဆိုလည်းမပြီးဘူးပါလေဖောက်ဖြတ်တို့ဖောက်ချက်တို့အိုးစကားတွေပေါက်ကက်လေးတွေကောင်ပြောလေမပြီးတော့ဘူးတလားမပြီးလားပြီးကလားတွေဖြစ်ကုန်ပြီအဲ့ဒါတရားမရှိလို့တလားခင်ဗျားမှတ်မိတာဒေါအောင်ဆန်းစုကြည်သူတရအောင်တက်ကြည့်တယ်နိုင်ငံတောင်ဝန်ထမ်းဆောင်တော့အခုတော့ပို့ကြည့်တော့တခုနစနေကနေပွားဤတလားဒေါဖနနဲ့လမ်းလျှောက်သွားတာအစစကားပြောသွားတာအစပိတကြည်လင်းပြတ်သားကဲချပါတော့ဒီကောင်နဲ့မတန်အောင်နိုင်ရတော့ဒီချပူကအမကျွန်တော်တို့ထုံးတဲ့တိုင်းပဲပေါ့ဗျာမိကွန်ပြောတယ်23မိနစ်ကြာတယ်အဲ့ဒီမိကွန်နဲ့မှာအဟောင်းတွေပြန်ပြောတာပေါ့ဒါတွေပြောလဲဆိုတော့ NC ကိုတော့3နှစ်ပြည့်တော့ဆိုတော့တဖက်သက်တအားငိမ့်ချမ်းကျင်လို့ငိမ့်ငိမ့်အားရချင်လို့သူကအာတဖက်သက်အပြစ်ရက်ဆဲပြီးတိုက်ပါလေအမမတဖက်သက်အပြစ်ရက်ဆဲတာမဟုတ်ဘူးတလားသူတိုက်လို့မနိုင်လို့တလားဟုတ်တယ်ဘူးလားတလားအဲ့ဒါဒီကောင်စောင့်ကြည့်ခဏခဏပဲကျွန်တော်ဥပမာပြောပြမင်းတို့မှတ်မိလားမသိအေးအေးလေးတလန်ကကြီးထွားလာတဲ့အချိန်တော့အေးအေးကိုဘာပြောလဲသူတိလားဓမြဓမြတော့တာပွဲတယ်အာသူကျွေးလိုက်ပြီးသွားမှာအဲ့လိုလိုချိန်ခဲ့တာပြီးလဲပြီးတော့2019လောက်ရအောင်ဟိုမှာဘုံသက်ကျဲတော့တော့အေးအေးမနိုင်တော့လေ2019တော့မှတ်မိလားအဲ့မှသူကျွတ်သွားပြီလို့အာအဲ့ခါကျမှသူကအချမ်းဖဲအဖွဲရနေပြီလို့ဟာတခါလဲငင်းငင်းယူရတဲ့အေးအေးကိုတခါလဲဟိုငင်းငင်းစကားပြောဖို့ကန့်လန့်ခဲ့တယ်လေအဲ့တုန်းကအဲ့လိုဒီကောင်ကတသက်လုံးပဲမမတိုက်လို့နိုင်ခဲ့တာမဟုတ်ဘူးအဲ့တော့သူတိုက်ကြည့်တယ်မနိုင်ရင်အဟာငင်းငင်းရုပ်ပြီးအခုလည်းဒီတိုင်းပဲဒီဟာစတာအန်စီညတ်တော့သွေးအောင်လားဟောသူတို့တွေတော့အများကြီးရှိသေးတယ်ပြီးတော့အခုဒီကာလမှာတိုက်ပွဲတွေမှာကြောက်ရတဲ့ကျွန်တော်တို့ရဲ့အာဇာနည်တွေအဲ့ဒီမျက်နှာတွေကြည့်ရင်မင်းတို့ဘသူကငါတို့ကလာငိမ့်ငိမ့်ရတတ်ပြီးဆုံးနေပါဘောဟာငါပေါ်မင်းမထိုင်ပြီးဖိတ်ခေါ်နေတော့လာမှုမရှိဘူးမင်းလုံးကောင်မျိုးငါတို့ကဆွေးနေဖို့မင်းရလာဆွေးနေရမှာဒါပဲနောက်တစ်ခါဗာလဲဒေါအောင်ဆန်းစုကြည်ရဲ့ဒီဆက်သွယ်ရေးဥပဒေဝေါ်ကီဒေါကီတွေတုံးတာဗျာမင်းတို့မယုံလို့လေကွာသူကအစိုးရတွေကွာမင်းထက်တော့မြင့်သေးတယ်သူတုံးတာဗာဖြစ်လို့တုံးဒီဝါကီတော့ကီတော့တော့တော့မတရားသူတို့အောက်ဆုံးနဲ့သူတုံးတာပဲလေငါတို့ဒီမလေးရှားမှာတော့မလေးကိုယ့်ကိုယ်လိုင်စင်ရောက်ပြီးတော့ကိုယ်သုံးလို့ရတယ်သိလားမင်းလာပြီးတော့ကြီးကြဲကြဲတွေဟိုဘာမှမဟုတ်တဲ့ကိစ္စတွေကိုမင်းရေးကြီးကွင်းကြတခါလာလဲဒါပဲတခါလာလဲဒါမင်းတို့မရှိရလားမင်းတို့အုံတော့အလောက်ဝရှိလားအေးလေအဲ့ဒါကြောင့်မို့လဲခုလိုခံရတာပေါ့ပေါက်ကေးက40 23မိနစ်ပြောရတယ်လူပုံစံနဲ့ကြည့်မင်းကမေးလဲမှန်တယ်ပြန်ကြည့်မျိုးလုံးတွေရွေးနေတာဟုတ်တယ်ကိုချွန်စီအရေကောင်တက်တည်တော့အဲ့ဒါပဲလို့ကျွန်တော်တို့မြင်လာတော့ရှင်းရှင်းလေးပဲအဲ့ဒီမိကုံကတက်တည်တုံးတော့တုံးတဲ့မိကုံမှာနောက်တစ်ခုနိုင်ငံရေးကိုတကယ်တည်တဲ့နားလည်တဲ့လူတွေတွေ့တော့ဟာတာပါသူအနေနဲ့သူဘာလုပ်ချင်လဲသူထွက်လန်းအရာအလုံးပါဝင်တဲ့ရွေးကောက်ပွဲကြီးပါစက်ကပဲပြောနေတာဖြစ်လာနိုင်မယ့်ကိစ္စမဟုတ်တော့မင်းပြန်စဉ်းစားကြည့်ဗျာရွေးကောက်ပွဲဒီအချိန်မှာလုံးလို့ရတဲ့ကိစ္စလားခေါကူတွေးအဲ့ရွေးကောက်ပွဲလုပ်တော့ဘယ်သူတွေပါဝင်လဲပြောတနိုင်ငံလုံးနေမှာသူသူရှိတော့တဲ့သူမပိုင်တာနေရကွက်ကွက်လေးပဲကြံတော့တာ EO တွေ PDF တွေတော်တော်များများကတင်လာပြီးသားနေရတယ်အဲ့တော့မင်းကဘာတွေဖြစ်ချင်တာလဲဘာမှမဖြစ်ချင်နဲ့မင်းဒီတိုင်းပဲဆက်သွားမင်းမိုင်းလက်ဆက်နဲ့ဆက်မိုင်းမင်းတည်ုံနဲ့အခုဆိုမင်းတို့တယုတ်ပြီးဒီတော့မှသွားမယ်လို့ဒီကောင်အတင်းကြတဲ့ဆဲလာပါလောအေးအဲ့ဒီမှာပြောရအောင်မယ်နောက်တစ်ခုရှိသေးတယ်ဗာလဲဒေါ်အောင်ဆန်းစုကြည်လက်ထက်တော်ကနိုင်ငံခြားသားတွေကိုနိုင်ငံရေးတဲ့ပေးဝင်တော့ပေးဝင်လိုက်တာအာတည်င်းနေပေါက်ချမှုတွေပဲဖြစ်တယ်ဆောက်ယူအဲ့ဒါမင်းတို့တမိုင်းအဆက်ဆက်မင်းတို့ဆောက်တုံးမချတဲ့အတွေးခေါ်တယ်မှာဘာဖြစ်လဲဒေါ်အောင်ဆန်းစုကြည်တက်လာရင်အာဒီနိုင်ငံကလူတွေကအ
โอ้ไตนบ้าจုံเว้ยจ่ายออกมาปုံสันမျိုးมันยูนี่ล่ะมินุอะน่ะจาวมินุနိုင်ငံมาโตตัดมินุโหลทีวินทุบลงยีมินุโหล DSC จองซင်းเนี่ยอาลงอุ้งชုံไล่อัดฉลองนี่ผิดว่ะละโหเลยมินุตะลောက်อุ้งชုံแกละบาโตตัดแกละอะคู่4เนี่ยบาโตตัดละดอซซิสเล็ดแท้ๆ5เนี่ยโตตัดเลยสุดากะเนี่ยเนี่ยมากูไม่สิได้อัจฉะเล็ดดิโหตูเนี่ยคิดมีโตตัดเนี่ยနိုင်ငံงะปัญญาရှင်นี่ขอพี่တော့နိုင်ငံကိုคิดมีโตตัดออกหลุดดากว่ะบาออนိုင်ငံนั้นตะเถียงผอกปะบามันไม่ผอกปะอูအပြေမှာမင်းကိုပြောနေတာမင်းသူ့ကိုထောင်ချလို့မင်းရစောက်ကျင့်နေဘောတကဘာလုံးသိအောင်သူတို့ကပြောပြနေတာအဲဒါအောင်များမင်းပေါက်လို့ပေးသားတွေရှောက်ပြောမရှောက်လားဝါမင်းအေးတခါတခါတော့တော့ပြီးတော့လေမင်းတစ်ချက်တစ်ချက်တော်တော်ကြောင်နေကောင်တစ်ချက်တစ်ချက်မင်းမိတ်ကုံမိတ်ကုံဆိုပြီးထထပြောတာတခါဘာလဲအတီးကြီးတွေမဖြစ်ဘူးဘယံမိတ်ကုံပြောတော့မယ်ဘာညာဆိုရင်ကြော်ပလိုက်အဲ့ဒီဟာတွေ့ကြော်ပလိုက်တလောက်ချက်တည်းတုံးနေကောင်ကွာရုပ်ကလည်းคุยตรงตายุยะกะงาไปมั้ยพี่เปียวเลยบะซาหาริอะป๊อกลุเปซาเอ้อเดี๋ยวเค้าเนี่ยถ่ายจี้ไปจนเราละเมินะจนเราอะลูยาไม่ทวินญินลงมาเปียวล่ะอะเค้าเนี่ยเมย์ลงเปียวไล่ตานอกกว่าสู้ไอ้กองอ่ะจ่อไล่ฉะตีตงนี่มวยงะปุเกดาเนาะมาเลเซียกูโบจ่อเยดิงะปุอะบ้าปุบ่เนาะต้องตัดถ่ายไปเปียวไฟขึ้นไปเนาะโอเคจนเราจะจี้มาတော့เมย์ออนไลน์ยောက်ลายင်ช็อตไดโดรนซูวินลายင်ดรอปบงဆိုပေါ့เนาะဟိုตอนไลน์ရေးအဖွဲတွေကပြောစမတ်တွင်လောက်အောင်ပေါ့เนาะသူတို့တောတဲ့နေရာတိုင်းမှာช็อตไดโดรนနေดรอปบงနေเนี่ยเจ๊ชะနေเนี่ยအကြောင်းကိုပြောပြထားတယ်ဒီတုံးသက်ထားတဲ့ဗီဒီယိုไฟล์ကျွန်တော်တစ်ချက်လောက်ကြည့်အောင်เนาะเนี่ยသူကเมย์ออนไลน์ช็อตไดซูวินดรอนไลท์ဆိုပြီးတော့သူကเมย์ออนไลน์တွားတဲ့နေရာကသူကช็อตไดช็อตไดပဲล่ะช็อตไดပဲအမြင်နဲ့လာတာเมย์ออนไลน์ညဒရုန်းမလာဘူးช็อตไดပဲအပီးကိုခွန်ရတကူလုံးဖောက်ထွက်သွားသေးကြတာတော့ဘာช็อตไดเมย์ออนไลน์ဟုတ်တယ်เนาะပြန်စစ်စားကြည့်ရင်เมย์ออนไลน์တွားနေနေရဆိုช็อตไดတို့ပြတာများတယ်เนาะဒီဆိုဝင်ကြတာဒရုန်းဘုံကြတာများတယ်ဟဲ့ช็อตไดအောင်ဝင်မှန်းကြီးเมย์ออนไลน์ช็อตไดဆိုဝင်ဒရုန်းလိုက်ဆိုပြီးပါမှာသူတွားတဲ့နေရအမြင်နဲ့ဒရုန်းကတော့လိုက်ပြီးသားပေါ့เนาะအဲ့တော့သူကသူဒီချက်ကောင်ဒီတက်ဖွဲ့ဝင်နေလေသတိထားနေတယ်ပေါ့เมย์ออนไลน์တို့ဆိုဝင်တို့လာပြီးဆိုเมย์ออนไลน์လာပြီးဆိုရင်တေချာပေါ့ကျင်းနေတာဝင်နေ short type ပြခံရတော့ပဲဆိုဝင်လာပြီးဌာနဖို့လို့ကျင်းနေတာထပ်ဝင်နေ drone ကျင်းခံလာတော့မယ်အဲအဲ့လိုမျိုးတွေပြင်သူတို့နားတွေမကတ်နဲ့เนาะဒီဟာကဘယ်လိုဖြစ်လဲဆိုကန်ကြီးအကျိုးပေါ့เนาะကန်ကအကျိုးပေးနေတာပေါ့เนาะကန်အကျိုးပေးနေပြီဖြစ်တယ်အဲ့တော့သူတိလက်တိထားတင်နေပြီပေါ့เนาะချက်ကောင်ဒီတက်ဖွဲ့ဝင်နေကငါတို့ရဲ့ငါတို့အားကိုးပါတယ်ဆိုတော့ခေါင်းဆောင်နေတော်မှာပဲနေလားညလားမသိဘူးเนาะဒီလိုမျိုးအသက်အန္တရာယ်နဲ့ရင်ဆိုင်နေရပြီဆိုတော့ငါတို့လိုပါမွားတွေကဘာမှမဟုတ်ဘူးပေါ့เนาะဒါကဘာကြောင့်လဲဆိုတော့မေတ္တာတရားခေါင်းမလို့ပေါ့เนาะပြီးရင်ဒီပြည်သူ့ပဲမျက်နှာမူလို့ပြည်သူလူထုကိုထင်တိုင်းကျဲခဲ့တဲ့အတွက်ဒီလိုဒုက္ခမျိုးခံစားနေရတဲ့ဆိုတဲ့ဟာကိုကိုယ့်ဟာကိုပြန်ပြီးတော့မှစင်ရင်သုံးသက်စေချင်တယ်ပေါ့เนาะဟုတ်တယ်မင်းတို့ရဲ့ခေါင်းဆောင်နေတော်မှဒီလိုမျိုးအဖြစ်တွေကြုံနေရပြီဆိုရင်မင်းတို့အောက်ကကောင်းနေနေနဲ့ဘာလို့တင့်ပြီဆိုတော့ဒီချိန်မှာတရားရွေးချယ်ကြဖို့လိုပြီပေါ့เนาะဟုတ်တယ်နောက်ဆုံးဒါတစ်ခုလေးတော့ရှိအချုပ်လေးပေါ့အဲဒါကလည်းအတက်စရာလေးပေါ့နော်အဲ့ဒါကတော့နည်းနည်းဟာတလို့ပြောမလားပေါ့နော်ကျွန်တော်တို့ဒါဒီဟိုအတက်ပြူစရာလားတက်ပြူစရာပဲမှာအဲအဲ့ဘက်မှာဒါလင်မြားနှစ်ယောက်ပေါ့နော်ဘူဘူအဲသူကဟာဘူဟင်းစရာခုံခုံခုံလားမသိဘူးကြည်ရလေအဲအဲ့လိုမျိုးသူကလာပြီးတော့ဟိုဖြစ်တဲ့ချိန်မှာသူတို့ဖမ်းခံလိုက်ရတယ်ပေါ့နော်ဖမ်းခံလိုက်ရတော့ဘလို့ဖြစ်တာလဲဆိုပြန်လှမ်းမေးကြည့်တော့အဲ့လိုပေါ့ကျွန်တော်အိုက်ကိတ်မေးကြည့်တယ်ပေါ့နော်မေးကြည့်တော့သူကဘာလဲဆိုတော့ကျွန်တော်တို့အမြောက်ဂုံးကဘယ်နားမှလဲတစ်ချက်လမ်းပြပေးပါဆိုလို့လေအဲ့လိုပြောလာလို့ပေါ့နော်အဲ့လိုမျိုးဖမ်းလိုက်ရတယ်ပေါ့နော်ဒါကဟိုတကယ်လဲအဲ့လိုဖြစ်ချင်တယ်ဖြစ်မယ်ပေါ့နော်အဲပြီးရင်ခုနလိုတစ်ဖက်လက်နဲ့များကျွန်တော်တွေးမိရပါပေါ့နော်တစ်ဖက်လက်နဲ့များသူတို့ရဲ့အခြေတင်အမှန်ကိုသိလို့အခုလိုမျိုးဒါလှည့်ပြားပြီးတော့များပေါ့နော်ဝင်လာလေသလားအဲအလင်းဝင်လေသလားဘက်ကူးပြောင်းနေသလားဒါမျိုးလဲတွေးမိလို့တစ်ဖက်မှာကြောက်လေဟိုနည်းနည်းဖဲ့ကြလေးရှိလာပေါ့နော်အဲအဓိကတော့ဘူအဲ့ရလေးဆက်ဖဲ့ပေးပါအဲ့ဖဲ့ရမယ်ဆိုရင်တော့ညဖဲ့ရမယ်ဆိုတော့လေဒါအားနေချက်ကိုတွားပြီးတော့မှတွတ်တွေ့ရတာပေါ့နော်ဒီကောင်ကြီးဘယ်လောက်ဒီအားနေနေပြီလဲဆိုတော့ကို့လူဘယ်စခန်းမှာရှိလဲဘယ်ကန်းသွားရလဲဆိုတာသူကအဲ့ဒီဟာကဒီတယောက်မှမဟုတ်ဘူးရှေ့မှာလည်းဖြစ်စဉ်တွေရှိခဲ့ဘူးတော့ရဲရင်မောင်လို့ဆိုလို့ရှိရင်ကဘာမှာထောက်ချုံးပြေတော့လူသားရဲရင်မောင်လို့ကိုရဲ့အမေဂိတ်ကိုကျော်ပြီးရောကျော်ပြီးတော့မှသူဒီဟို PDF ဂိတ်ကိုဒီတော်လိုင်းတက်ဖွဲ့တွေဂိတ်ကိုရောက်အောင်ကားမောင်းသွားတယ်เนาะအဲ့တော့အပြည့်စုံကြီးเนาะပြီးလို့ရှိရင်ကျန်တဲ့အောက်ချေရဲပေါ်လည်းမဟုတ်ဘူးအောက်ချေရဲပေါ်မလို့စာပတ်တ်ပေမတ်ကွာညီပုံမကြည့်တတ်လို့ဟိုဖုန်းမသုံးတတ်လို့ဖုန်းထဲမှာလည်းညီလေး Google Map တွေပါကြီးအကုန်လုံးဟိုဝါလုတ်လို့ရနေတဲ့ဟာတွေကြည့်ပြီးတော့မှသွားလို့ရလမ်းကအစားဘယ်ကွညာကွရစားပြောနေတဲ့ခကြီးရောက်နေပြီလေဟုတ်တယ်မဟုတ်လားအဲ့တော့ဒီဟာကဟိုတော်တော်ကြီးကိုဒါအသုံးမချဘူးလို့ပြောလို့ရတယ်ပေါ့အဲ့တော့အောက်ချေရဲပေါ်လည်းမဟုတ်ဘူးအရာရှိတယောက်ပ
ဖြစ်လျက်နဲ့ပေါ့နော်ရရှိတယောက်ဖြစ်လျက်နဲ့ဒီလိုမျိုးတွေဖြစ်တယ်ဆိုအဲ့တော့ဟိုစစ်တပ်ကဘယ်လောက်ဒီလျှို့ဝှက်လဲဆိုတော့သူသူစကန်းသူမသိတာပေါ့နော်စစ်တပ်ကဘယ်လောက်ဒီလျှို့ဝှက်လဲဆိုတော့သူကငငယ်တော့ကိုဒီစီနီယာတွေဟာသားပြောတယ်ဟဲ့စစ်တပ်ဘာလို့နေရဲဆိုတော့မပြည်သူလူထုတီးဖို့မပြောနေတဲ့စစ်တပ်ဘာလို့နေတော့ငါတို့စစ်သားတော့မသိဘူးဟဲ့လူကြီးဘာလို့နေဆိုတော့ငါတို့စစ်သားတော့မသိဘူးတဲ့ဟုတ်ကဲ့ကျွန်တော်တို့ဒါကတော့ CDM ဘူးကြီးထက်မြက်တွေစကားဝိုင်းလို့ဖြစ်ပါတယ်เนาะအဲ့တော့အရှိအဟုန်ကြည့်ရှင်လဲဆိုရင်တော့ Breaking Brainwash ပေါ့နော်သူတို့ရဲ့ channel မှာတော်ပြီးမှကြည့်လို့ရပါတယ်เนาะကဲနောက်ထပ်ဗီဒီယိုလေးကတော့ဒီဒန်ရတဲ့စစ်ခွေးကောင်90ကိုပြစ်ထားခဲ့ပါကိုလို့ထွက်ပြေးသွားတဲ့ဒီဘုံမူကြီးအကြောင်းလေးကိုတင်ဆက်ထားတယ်ပေါ့နော်ရဲဘော် channel ဗီဒီယိုလေးကိုကြည့်ရအောင်เนาะကျုံကြပါစို့ကျွန်တော်တို့လည်းအတူယုံကြပါစို့ဟုတ်ပြီနောက်ထပ်ဒင်းတစ်ခုပြောပြပါမယ်ဒါကတော့အကြမ်းဖက်စစ်ခွေးရဲ့လက်ရှိဖြစ်နေတဲ့တက်ပြက်နေတဲ့အကြောင်းဆိုအဲ့ဒီအကြောင်းကဒန်ရဘလပွားနဲ့เนาะအကြမ်းဖက်စစ်ခွေးတွေအယောက်90ခုသူ့ရဲမှာပဲပြစ်ထားပြီးတော့ဖပြေးသွားတဲ့ဘုံမူကြီးနိုင်နိုင်ဦးရဲ့အကြောင်းပါဆိုတော့ဒီအချင်းတွေကဒီဘောမျိုးသိမ့်တိုက်ပွဲမှာဖြစ်ပွားခဲ့တာကဲเนาะဆိုတော့အကြမ်းဖက်စစ်ခွေးလော်ဘီတိုက်ကတော့ရင်ထုမနာနဲ့သူတို့လူသူတို့ပြန်ဖမ်းပြီးတော့တည်တံပေးဖို့အထီတော်မတောင်းဆိုဟုတ်တယ်ဟုတ်တယ်ဆိုတော့စစ်မြေပြင်မှာစစ်မတိုက်ဖူးတဲ့သူတွေကတော့ပြောချင်တာပြောအော်ချင်တာအော်မှာပေါ့တကယ်မြေပြင်မှာထိတ်တိုက်တွေ့တဲ့အချိန်မှာကျွန်တော်တို့ TNL တပ်ဖွဲ့ဝင်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်ရေးစွမ်းရည်ကိုဘယ်ခွေးမှကြာကြာတောက်မခံနိုင်ဘူးဆိုရင်ပြောပါဦးရှမ်းပြောတာလွယ်လိုက်တာလွယ်တယ်ဘာကြောင့်လွယ်တာလဲကျွန်တော်တို့လူငယ်တွေရဲ့ယုံကြည်ချက်ကြောင့်ဆိုတော့ဒီယုံကြည်ချက်ဟာအရာရာကိုခြေမွနိုင်တာကိုကျွန်တော်ရဲ့မိဘတွေကိုတက်တည်ပြခဲ့ပြီဒါဟုတ်ပြီဒီလိုခြေတွေမှာမြေပြင်မှာဘလို့မတောက်မခံနိုင်တော့တဲ့အစုံအကြမ်းမဖက်စစ်ခွေးခေါင်းဆောင် PP ထွက်ပြေးနေတဲ့အခြေအနေတိုင်းကနိုင်ငံရဲ့နေရာတည်တည်မှာယနေ့တိုင်ဖြစ်ပွားနေပါတယ်ဟုတ်တယ်ဆိုတော့တို့လူတို့ပြန်ပြီးတော့တည်တံပေးဖို့လေလက်ရှိအချိန်မှာတောင်းဆိုနေတယ်သူ့ကိုလည်းပဲဖန့်ချုပ်ထားပါတယ်ဟုတ်ပြီကျွန်တော်အခုကြည့်ရမှာတော့စူကာယီတီပြိုင်ပွဲနဲ့ပတ်သက်ပြီးတော့เนาะအထဲမှာဒီဖိုးချစ်တို့ရဲ့အဖွဲ့ကိုဒီဝင်လက်ငွေစားတယ်ဆိုပြီးမှပေါ့เนาะပြောထားတဲ့ကျွန်မပြီးလို့ကြည့်ရမှာဖြစ်ပါတယ်เนาะဒါပေမဲ့ तू ကတော့ဖိုးချစ်လို့မပြောပေမဲ့ तू ပြောတဲ့ပုံစံတွေအားလုံးဖိုးချစ်ဆိုတာသိတာနေပါเนาะဘာဖြစ်လဲဆိုတော့ဒီဒိန်းတောင်နဲ့ကျွန်မတို့ကသူတို့ကတကယ်တဖွဲ့ပေါ့เนาะအဲအဲ့တော့ဒိန်းတောင်ကဖိုးချစ်တို့ကိုမတည့်တဲ့အတွက်ပါเนาะဒီလိုမျိုးပြောတဲ့အပိုင်းတွေအများကြီးကျွန်တော်လည်းကြားခဲ့ပြီးသားဖြစ်ပါတယ်เนาะအခုဆိုရင် तू တို့ဘယ်လိုပြောလဲဆိုကျွန်တော်တစ်ချက်နားထောင်ကြည့်အောင်เนาะအခုဆင်ပြေနေတယ်ပေါ့အားပွဲကြီးလို့ heavy ပေါ့ဗျာ heavy ပေါ့အကြီးပေါ့အဲ့တော့ကျွန်တော်အဲ့ထက်သိရတဲ့အကြောင်းအရာများစွာလေးကအစိတ်ပိုင်းလေးတချို့ကိုကျွန်တော်နည်းနည်းပြောပြအဲ့ဒါသတင်းတွေမှာမပါဘူးဘယ်သတင်းတွေမှာမပါလားအဲ့တော့ကျွန်တော်ပြောပြသတင်းပဲဘာလောက်ဆိုးရတဲ့သတင်းလေးလို့ပြောပြအဲ့ပွဲမှာပုဂ္ဂိုလ်တဦးကပုဂ္ဂိုလ်တဦးလို့ပြောသေးမယ်ညီစုလို့ပြောသေးဘူးပုဂ္ဂိုလ်တဦးကနော်လက်သုံးချောင်းထောင်ခဲ့တယ်လက်သုံးချောင်းထောင်တယ်ပြီးလို့ရှိရင်သူကလည်းစီးယုံတယ်ဒီအစိုးရပြုတ်ချောင်းဘာလို့မညာစီးယုံတယ်လက်သုံးချောင်းထောင်တယ်နော်အဲ့လိုလုပ်ပြီးတော့အသေးတောင်ဟောပေးခဲ့တဲ့ပုံကတူကလက်ရှိပြီးတော့အဲ့သူအသေးကိုလည်းသူပြန်ပြီးတော့မှတ်ပုံနဲ့ပြန်ပတင်မဲ့နဲ့ခုအချိန်ထိဥက္ကရာနေရာလည်းဖယ်မပေးဘူးအဲ့တိုင်းငုံလို့ကြီးထိုင်ပြီးတော့အသေးလည်းမှတ်ပုံမတင်ဘူးအဲ့လိုလုပ်တဲ့ပုံကတူကအခုဘာလို့လဲဆိုတော့ဘသူနဲ့ပေါင်းလိုက်လဲတော့မသိဘူးပေါ့ဘသူ့ကိုသူကတ်ပေါင်းလိုက်လဲတော့မသိဘူးစိုးကရည်ဒီပြိုင်ပွဲရဲ့အကမှာသူကဒိုင်ဝင်လုတ်ခွင့်ရတယ်ဒိုင်ဝင်လုတ်ခွင့်ရတယ်အကမှာဒိုင်ဝင်လုတ်ခွင့်ရပြီမဲ့ဟိုဘာလဲမဟာဇနကဇတ်တော်ကြီးပဲချမ်းကြတော့သူနဲ့ဘာမှမဆိုင်ဒါပေမဲ့သူကမဟာဇနကဇတ်တော်ကြီးလူဟာမျိုးမှာကြာတော့ရန်ကုန်တိုင်းကိုကိုစားပြုပြီးတော့သူ့လူတွေကိုထည့်ပြိုင်ထားတယ်။ပြိုင်ထားပြီးတော့ပတ်စံရန်ကုန်တိုင်းအစိုးရဘက်ကသိန်း1000ကျော်ပေးတယ်လို့ကြားတယ်သူ။အဲ့1000ကျော်ကအဲ့ဒီမဟာဇနကဇတ်တော်ကြီးမှဝင်ပြိုင်တဲ့သူ့အဖွဲ့သားတွေအကုန်လုံးပတ်စံရမရတော့ကျွန်တော်မသိဘူး။အဲ့ဒါခင်ဗျားတို့ဇတ်တော်ကဝင်ကတဲ့ဒီကိုစားပြုဝင်ကတဲ့တိုင်းကိုစားပြုဝင်ကတဲ့အဖွဲ့တွေခင်ဗျားတို့ကောမေကြီးသိန်း1000ကျော်ရတယ်။အဲ့ပတ်စံခင်ဗျားတို့တယောက်ကိုဘယ်လောက်ခွဲပေးလဲလူအုပ်စုနဲ့ကာရံနဲ့တွက်ကြည့်လိုက်ခင်ဗျားတို့တကယ်အမှန်တိုင်းပေးလားသိလိမ့်မယ်တစ်ချက်တော့ရတယ်အဲ့သူ့အဖွဲ့ဝင်ပြိုင်တဲ့အခါဒီပွဲမှာ तू ကပထမရချင်းတယ်အရင်လှုပ်ချင်တယ်ရချင်းအဲ့တော့ဘာလှုပ်ချင်လဲဆိုတော့ဒီအထဲမှာဘာထလှုပ်လဲဆိုတော့ဘာထလှုပ်လဲဆိုတော့ဒီဇနကဇတော်ကြီးကတဲ့ပထမတော့ကပါတဲ့ဟာကိုဒိုင်နီကအမှတ်ပေးကြတယ်ဒိုင်နီအမှတ်ပေးကြတယ် तू ကအဲ့ဒိုင်နဲ့မှမပါဘူးအကဇနကဇတော်ကြီးဇတော်ကြီးမတူးအကတိတဲ့ဇတော်ကြီးလှုပ်တာအဲ့လိုခွဲတယ်အမှအဲ့ဒီမှာ तू ကအဲ့ဒီမှာဘာလို့ဆိုဒိုင်နီကဇနကဇတော်ကြီးမှာဒိုင်နီအမှတ်ပေးထားတဲ့ဟာရှိတယ်အမှတ်ပေးတဲ့စည်ရင်းကတိုင်းတယောက်နဲ့တယောက်တောင်ငါဘလောက်မှတ်ပေးတယ် तू ကဘလောက်ပဲ तू ကဆိုတော့တယောက်တော့မမြင်အောင်သူကာပြီးတော့ပေးရတာအားလုံးပြီးသွားပြီအဲ့ဒီဝန်ထမ်းတယောက်ကအဲ့ဆာစင်းလေးတိတ်ပြီးတော့ तू စီကံဖောက်တော့နော်ဘလောက်စီကံဖောက်လဲဆိုတာဒ
ဒါကသူ့အဖွဲ့လည်းပြိုင်ထားတာသူမပြိုင်ထားရင်တော့ကျွန်တော်ဒါနည်းနည်းဒါလေးထားလို့ရတယ်ပြိုင်ထားတယ်ပြီးအဲ့တော့စီးရဖောက်ပြီးတော့တွားနှံကြည့်လှမ်းကြည့်ဟိုကလေးကမပြောရဲဘူးဝန်ထမ်းမပြောရဲဘူးဒါပေမဲ့ကျွန်တော်ပြန်ပြောရှာပါတယ်ဟုတ်ဒါတော့အဲ့နဲ့ထားပါတော့အဲ့နဲ့လှမ်းကြည့်ကျေးကျော်အဲ့ဒီမှာဟိုဒိုင်ဝဲတဲ့တယောက်ကလှမ်းတာတယ်တဲ့ဘူးလည်းမသိဘူးတယောက်တဲ့တယောက်လှမ်းတာတယ်အမေဒါမှမလုပ်အောင်လို့ဆိုတော့အဲ့တော့မှအမဟုတ်ပါဘူးကျွန်တော်ဒီလိုဟိုလိုဒီလိုဆိုပြီးပြန်ချပြီးတိုက်ထွက်သွားတယ်ဒါကဘလောက်တောင်ကျင့်ဝတ်စီကံတိတ်ခါမမဖြစ်လဲဆိုတာဘလောက်တောင်ကျင့်ဝတ်စီကံတိတ်ခါနဲ့အကျင့်စာကြီးတော့ပြပြလဲဆိုတော့စဉ်းစားကြည့်တခိုးချိုးဖို့လို့ရပေါ့ဗျာတဲပြောတခိုးချိုးဖို့လို့ရပေါ့ဘောလုံးကန်ကန်ဖာအမှတ်ပေးစင်းနေရဆိုတာဒီလိုလုံးလို့ရတယ်ဆိုတာရှိလားဗျာအဲနိုင်ငံတော်ပုံကန်တော်လှန်ဖို့ကြိုးစားခဲ့တယ်ပုံကန်တော်လှန်ရေးလုပ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့နိုင်ငံတော်ကအသာလေးတော့ပြတတ်ရဲ့အချိန်မှာသူကခက်တီတီနဲ့ဝင်ပြီးတော့ခုဒီဘက်မှာအကရပြန်ပြီးတော့ဝင်ပြီးတော့ဝင်ပြီးတော့ပေါင်းတယ်ပေါင်းပြီးတော့လှုပ်စားတယ်ဆိုတော့ကျွန်တော်ဒီနေရာမှာအစိုးရကိုမေးခွန်းထုတ်ချင်တာဘူဂျုံမကြီးတို့ဒုရဘူဂျုံမကြီးတို့စိုးဝင်းတို့ဘူဂျုံမကြီးဘူဂျုံမကြီးမေအောင်လိုင်းတို့ဒုရဘူဂျုံမကြီးစိုးဝင်းတို့သူတို့ကိုယ်တိုင်တက်ပြီးတော့ဖွင့်ပေးတယ်ပွဲကြီးအဲ့ဒီပွဲကြီးထဲမှာအဲ့ဒီပွဲကြီးထဲမှာနိုင်ငံတော်ကိုပုံကန်ထားတဲ့လက်သုံးချောင်းထောင်ပုံကန်တော်လိုင်းအောင်ကြွားရေးလှုပ်ထားတဲ့ပုံကူတက်ချက်ပြီးလို့ရှိရင်ကို့အသင်းအဖွဲ့ကိုနော်2015လောက်ကလေးကအခုထိအသင်းအဖွဲ့ဥက္ကဋ္ဌနေရာနေမစင်းဘူးပြီးတော့ဒီဆိုရလက်ထက်မှာအသင်းဖွဲ့ဥက္ကဋ္ဌနှုတ်ထွက်ပါလေလို့ကြေညာထားတာဒီဆိုရလက်ထက်မှာနှုတ်ထွက်ပါလေလို့ကြေညာထားတဲ့ပုံကူကြေညာထားပြီးတော့တရားမဝင်ဥက္ကဋ္ဌတယောက်တရားမဝင်ဥက္ကဋ္ဌနော်တရားမဝင်ဥက္ကဋ္ဌတယောက်ဖြစ်နေရှိနေတာကျွန်တော်ဘာကြောင့်ပြောလဲသူကနှုတ်ထွက်ထားတာနှုတ်ထွက်ထားပြီးတော့ပြန်ဝင်တဲ့ဟာကိုတရားဝင်တောင်းဝင်ပြီးဝင်တာမဟုတ်ဘဲနဲ့အသင်းကခါတော့မသိရင်အောက်ကလူတွေခါတော့လိမ့်တာပဲရှင်းရှင်းလေးအောက်ကလူတွေလိမ့်တာပဲဖိုးချစ်လို့ဆိုတာကဒီအစာဘက်မှာပဲပါခဲ့တာနောက်ပိုင်းဆိုလုံးဝပါပါတဲ့အထက်မှာမပါတော့ဘူးနော်ဒီပြည်ထောက်ပြတဲ့နေရာမှာလည်းမပါဘူးပေါ့နော်ဒါတို့တော့မှသူတို့ပြောမဆုံးဘူးနော်အခုချိန်မှာဆိုတော်တော်လေးကိုရေးယူခြင်းတဲ့အနေအထားတွေတွေ့ရပါနော်အဲ့ဒါမျိုးစိတ်တက်ကြီးနဲ့ဒီ PDF တွေလင်းဝင်လာပါတယ်ဆိုပြီးမှပြောင်းလင်းပြောင်းစားသူတို့သတင်းတွေရှောက်နှက်နေတာလည်းမရှက်ဘူးလားမသိဘူးပေါ့နော်ဘာပဲဖြစ်ပါ့ပေါ့နော်အခုချိန်မှာတော့ဘောမဖတ်မှာတော့ဒီလိုအခြေအနေတွေရှိနေဆိုတော့ကျွန်တော်တွေ့ရပါနော်အဲ့တော့တော်လိုင်းကိုပြည့်ပြည့်သားသားပါဝင်ကြဖို့လည်းလိုလာပါတယ်နောက်ပြီးတော့အခုလိုမျိုးပေါ့နော်ဟိုမြောက်ဒီမြောက်နေတဲ့အဖွဲ့တွေကလည်းပေါ့နော်ရေးရှိမှာနေလို့မရအောင်သူတို့ကလုံမှာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညအတွက်သတင်းရတဲ့လောက်ပဲဖြစ်ပါတော့အစားဆုံးကြည့်ပေးသူရဆူတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ Passive Main Online ရဲ့စကပ်ပေးရေပေးမုန်တိုင်းပေးဘေးနဲ့ပေါ့မှာကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ